မြန်မာဆိုတာဟာကချင်ကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းဆိုတဲ့တိုင်းရင်းသားတွေစုဖွဲ့ပြီးတော့မှဖြစ်တည်နေတဲ့နိုင်ငံမြန်မာနိုင်ငံမြန်မာဆိုတာဟာဗမာကိုစာပေသဘောတရားအရာမြန်မာလို့ကြည့်တာဒါပေမဲ့မြန်မာဆိုတာဟာဗမာပါပဲမြန်မာဆိုတာတိုင်းသားအလုံးစုံကိုပါဝင်နေဆိုတာမဟုတ်ပါဘူးမြန်မာနိုင်ငံဟူ၍ဖြစ်စေဗမာနိုင်ငံဟူ၍ဖြစ်စေအင်္ဂလိပ်ဘာသာစကားဖြင့်ဘာမှသို့မဟုတ်မြန်မာဟူ၍ဖြစ်စေသုံးနှုန်းခေါ်တွင်ခြင်းသည်ပြည်တော်စုနိုင်ငံအတွင်းနေထိုင်လာခဲ့ကြသည့်တိုင်းသားလူမျိုးများနဲ့လူမျိုးတစ်မျိုးဖြစ်သည့်ဗမာမျိုးသားများကိုသာရည်ညွှန်းနေပါသည်ဗမာနဲ့မြန်မာဆိုတဲ့ဟာကတော့အတူတူပဲဆိုတာအားလုံးလည်းသိကြပါတယ်မြန်မာဆိုတာဟိုးအရင်ကသုံးနှုန်းတဲ့ဝေါ်ဟာရဖြစ်ပြီးတော့ဗမာဆိုတာဒီနောက်ပိုင်းမှာသုံးနှုန်းတဲ့ဝေါ်ဟာရဖြစ်ပါတယ်ခတို့ဖြစ်ပါ၍စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရာတွင်နိုင်ငံအတွင်းရှိတိုင်းသားလူမျိုးများအားလုံး၏တန်းတူညီမျှမှုကိုဖော်ဆောင်နိုင်ရန်ထိုတိုင်းသားလူမျိုးများအားလုံးကိုကိုးစားပြုနိုင်မည်အမည်နာမအသစ်တစ်ခုကိုဆွေးနွေးသတ်မှတ်တင်ပါတယ်